ဒါညီလေးနဲ့ဆောင်းလေးသားလေးဟာညီလေးမရှိတော့ငိုပြီလေကိုမရှိတော့ငိုပြီလေသားလေးရဲ့မတနာစရာလေးဘယ်တော့မှလဲသားရဲ့အော်ခဏမိမယ်နော်သားလာတော့မလားလာတော့မလာတော့မဆိုလာမရှိဘူးလား